မင်္ဂလာပါပြည်ပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ကရင်မြို့သားစီယူကရင်ယူပြည်ပွဲပုဂ္ဂိုလ်ဘီလိုစော်တော်နေဖြစ်ပါတယ်ဆွေးနွေးမဲ့အကြောင်းအရာတော့ဒီကရင်ပြည်နယ်ထဲကတိုက်ပွဲတွေနဲ့ဒီစည်ရေးနိုင်ငံရေးနောက်ဆုံးဖြစ်ပေါ်တိုးတက်မှုအခြေအနေတွေဖြစ်ပါတယ်မင်္ဂလာပါဘီလိုဟုတ်ကဲ့ဟုတ်ကဲ့ပါပါဟုတ်ကဲ့ဆိုပရမဆူကတော့ကျွန်တော်တို့ရွှေကုတ်ကူတိုက်ပွဲပေါ့နော်ကရင်လေနဲ့ကုပေါင်းတပ်တွေကရွှေကုတ်ကူဘက်မှာတိုက်နေတယ်လို့ကျွန်တော်ကြားရတယ်ဗျာဆိုတော့အဲ့တိုက်ပွဲနောက်ဆုံးအခြေအနေပြောလို့ရသလားပြောပါဦးဟုတ်ကဲ့တိုက်ပွဲအခြေအနေကတော့ဘယ်လိုပြောရမလဲဆိုရင်တော့တိုက်ပွဲကပြီးခဲ့တဲ့ဥစ္စာပေါ့နော်ဒီအာရှလမ်းမကြီးရဲ့တောင်ပချမ်းကနေဖြစ်နေတာကနေပြီးတော့အာရှလမ်းမကြီးရဲ့မြောက်ဘက်ကိုကူးသွားတဲ့သဘောလိုပဲပြောရမှာပေါ့ဆိုလိုတာတမ6အောင်နဲ့ဟိုခုန်တွေကူးသွားတာပေါ့ရှိတယ်တမောင်ကူမဲမှာဆိုသူတို့ဖြစ်တိုက်ရင်101အခြေဆိုင်တဲ့နေရာပတ်ဝန်းကျင်အဲ့ဒီဒေသအဲ့ဒါလည်းရှုကုတ်ကုန်နဲ့တားနေတယ်လေဆိုတော့အဲ့ဒီဒေသမှာဖြစ်တာတော့မှန်တယ်ဆိုတော့အခြေအနေတွေကတော့ဒီလိုရှုပ်ရှုပ်တွေးဖြစ်နေတာပါအဲဘာလဲဆိုတော့ကျွန်တော်တို့ပြီးတဲ့အတိုင်းပေါ့လေအဖွဲတွေကတော်တော်များများရှိတဲ့နေရာတွေဆိုတော့လည်းကျွန်တော်တို့တိတ်တော်များများစသားမပြောနိုင်ဘူးဒါပေမဲ့တစ်ခုသေးရတာတိုက်ပွဲကနေ့တိုင်းလို့လို့ဖြစ်တယ်သူတို့ဖြစ်ဒီအီဗီလာဆန်ပိုင်းကနေစဖြစ်တာစဖြစ်တော့အဲဒီမှာတဲ့ရောက်မှုကဘယ်လောက်ရှိလဲဆိုရင်တော့ဟိုဆက်ဆက်ချင်းကတော့ဥစားပေါ့နော်ကျွန်တော်တို့စစ်ပြေးတက္ကသိုလ်တွေကတော့၄၅000အနေစတာဒါပေမဲ့အခုနောက်ဆုံးစည်းစရာရဆိုတော့9000 9000လောက်ရောက်သွားပြီဆိုတော့အတောင်းနီးပါးကိုရောက်နေပါပြီကနော်အဲ့ဒါနောက်ဆုံးအခြေအနေပဲဟိုတိုက်ပွဲကတော့ရပ်တယ်လို့တော့ပြောလို့တော့မရသေးဘူးပေါ့နော်အခြေအနေကအဲ့လိုရှိနေပါတယ်ဟုတ်တတောင်းနီးပါးတော့ဒီ time wave ထွက်ပြတာပြောတာ time wave ကိုရောက်နေတယ်ကနန်းရေပဲဟုတ်ရွှေကုတ်ကူကရွှေကုတ်ကူဒီဟိုကျွန်တော်တို့ပါလဲ net 60တန်းပိုက်တယ်ရွှေကုတ်ကူစခန်းဝင်တိုက်ရမျိုးလားဘယ်လိုဒါပြောရှင်းပြလို့ရလားခုနအဖွဲတွေများတယ်အဲ့လောက်ထိဟုတ်အဖွဲတွေများတယ်ဆိုတော့ကျွန်တော်လည်းအကောင်အဲ့လောက်ထိတော့သေးစိတ်မသိနိုင်ဘူးကြာနောက်အချိန်နေရာအောက်ချိန်မှာလည်းဟုတ်ကဲ့ကြာပြောရခက်တယ်ဒါပေမဲ့တေချာတော့ပြောတန်ရတခုကတော့တိုက်ပါစပီတာပြောရတယ်ဟုတ်ဆိုအခုဒါဒါဧပြီလဆန်းမှာဖြစ်တဲ့ဟာပေါ့ကျွန်တော်တို့ပြီးခဲ့တဲ့မန်လာတို့ကလည်းဒီမြဝတီကိုသွေးစုတို့နောက်တမန်ကလည်းကျွန်တော်စခန်းကြီးတခုပေါ့တန်လည်းမြေပြင်မှာသေးရတာတော့မလာထက်မှာရောထူချတဲ့တိုက်ပွဲတွေပြပြပြပါဟုတ်ပါတယ်အဲဒီမတ်လာထက်မှာလည်းတိုက်ပွဲတွေကဆက်တိုက်ဖြစ်နေတယ်လို့လည်းပဲပြောမှာကျွန်တော်တို့ရဲ့အောက်ချီမှာတက်လာတဲ့သတင်းအရဆိုရင်တော့တမဟာတိုင်းလို့လို့ပဲတင်နေကြပါတယ်သူတို့ပြင်တမနှစ်ပတ်ပေါ်မှာလည်းစစ်ကြောင်းတွေနဲ့ဟိုရည်တာရှိအဲ့ဒီအဖွဲအထီတောင်းဆိုတာလှုပ်ရှားတိုက်ပွဲတွေဖြစ်နေကြတယ်ဆိုတာလည်းကြားနေရတာလေဟိုတခြားတမဟာဥပမာဥစားတမ3လောက်ပါလို့ဆိုတော့ပြောကြရမှာမဟုတ်ပါဘူးလေအမှတေလို့ဆိုနေ့တိုင်းဖြစ်လိုက်ရအဲ့ဒီမော်လမြိုင်ကာလန်ကြီးပေါ်မှာပဲတောက်လျှောက်ဖြစ်နေတာတထုံပဲမှာဆိုအဲ့လိုဟာတယ်လေတောက်လျှောက်ဖြစ်နေပါဆိုတော့ဟိုတမ4မှာပဲတော်တော်များများဖြစ်လာတယ်လို့ပြောလို့ရတယ်เนาะဆိုတော့အဲ့ဒီထမကတော့ဒီမှာတော့လူများအယုံစိုက်နေတာကတော့ဒီမှာသူဖြစ်နေစပုံပေါ်ရေးလမ်းကြောင်းဖြစ်တဲ့အရှာလမ်းမကြီးရဲ့ဘေးနားပေါ်ကျွန်တော်ဖြစ်နေတဲ့တမ6ကဖြစ်တဲ့ပွဲလူတွေကတော်များများအယုံစိုက်တယ်ဘာဖြစ်လဲဆိုတော့သူဖြစ်ဒီ match line 25ရင်းနေမှာဟိုဆိုကုံွယ်ရေးစုံပြီးတော့ပြစ်တဲ့ဟာကြတော့ခုတော့ဒါကလည်းတနေရာထဲမှာလည်းမဟုတ်ဘူး။ဘာဖြစ်လဲဆိုတော့မြပူရီကုံွယ်ရေးစုံဆိုတာလည်းဒါကလည်းမြို့ area ထဲမှာပဲရှိတာပါ။ဒါပေမဲ့အနေထားပြောရမယ်ဆိုတော့လုံချွေစီးတွေကဘယ်လောက်ပေါက်လဲဆိုတော့တခါတည်းဟိုဆိုတိုက်ပွဲဖြစ်ဝင်နေပါဘို့တခါတည်းအရှင်ဖမ်းသွားတာလည်းအများကြီးပါပါတယ်။ဆိုတော့အဲ့လိုအနေထားမျိုးဖြစ်လာတဲ့အခါမှာကျတော့တနေရာထဲမဟုတ်ဘူး။ concrete တာမှာလည်းအကြီးကြီးဂျုံလုံးမှာလည်းအကြီးကြီးရတော့ဆိုတော့အရှိကြီးပေါ့နေစားမြင်းချောင်းကနေပြီးတော့ဟိုကြုံတို့ရှိတဲ့တန်းလုံးကိုဖြစ်သွားတယ်ဆိုတော့အဲ့လိုအနေထားလည်းဖြစ်တယ်နောက်ပြီးတော့ဖြစ်ကျင်တော့အဲ့ဒါ match လာ29မှာမြောင်းလာနေပြီးတော့သူစီဖြစ် PDF ကိုကူရီ EU ကိုအပြချမယ်ဆိုတော့သူကချိန်လာဝါလာနဲ့လောက်လာတယ်ဒါပေမဲ့ထူးထူးခြားခြားသူပြောတဲ့ပြီးတဲ့နောက်တစ်ရက်မှာပဲအဲ့ဒါနေစားမြင်းချောင်းပေါ်မှာအကြီးဆုံးတပ်စခန်းဖြစ်တဲ့မေခါထစခန်းကိုစီကံဖြစ်လာတာပေါ့နော် match လာအထိတော့ကျွန်တော်တို့စီရင်ရချုပ်တော့မတွေ့ရသေးဘူးဒါပေမဲ့ပြောရမယ်ဆိုတော့ဒီဆက်အနာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ကျွန်တော်တို့ပြီးခဲ့တဲ့ April 5ရက်ရမယ်ကျွန်တော်တို့သတင်းစာရှင်းလင်းပွဲလုပ်ကြတယ်ဒီအဲ့ဒီသတင်းစာရှင်းလင်းပွဲတွေမှာတော့လူပင်းချပတ်မှုအဓိကထားပြီးတော့ကျွန်တော်တို့ရှင်းလင်းပွဲလုပ်တယ်ဒါပေမဲ့ပြစ်တဲ့တိုက်ပွဲပေါင်းရေတွေ့ရတော့အဲ့ဒီဆက်အနာသိမ်းပြီးဖေဖော်ဝါရီလ1ရက်2021ကနေ2022ဒီဇင်ဘာလအထိဟိုဒီတိုက်ပွဲဖြစ်တဲ့အချိန်ပေါင်း9000ကျော်တယ်ဆရာဒါကတော့2022ဒီဇင်ဘာအထိဒါပေမဲ့2023 January February ထပ်ပေါင်းလိုက်တဲ့အခါမှာ8000ကျော်သွားပြီဆိုတော့ကျွန်တော်လည်းခဏခဏထုတ်ပြောတာရှိတယ်ဆရာဒီ match လာတဲ့ပြီးတဲ့ရတော့ကျွန်တော်တို့မတွေ့ရသေးဘူးဟုတ်ဟုတ်ဟုတ်ဆိုစစ်ကောင်စီဖေကဘယ်လောက်ကြားလဲဆိုတာမျိုးရှိလာပြောရမယ်ဆိုရင်တော့ကျွန်တော်တို့အဲ့ဒီစီးရင်ချုပ်ပြီးတဲ့အခုတစ်ပြင်အဲ့ဒီဒါဟုတ်တာပေါ့နော်9000ကျော်လာပြီဆိုတာ2022ဒီဇင်ဘာဒါနောက်ဆုံးသတင်းဟိုစီးရင်ရဒါပေမဲ့2023 January February ထပ်ပေါင်းလိုက်မယ်ဆိုရင်တော့ဒီ9000 8000တော့ပြေလို့မလို့တော့ဘူး
ဘာဖြစ်လဲဆိုတော့သူကတလားတလားသူရသိချက်ဆုံးတဲ့နှုံးကတော်တော်ကြီးတယ်နော်ဆိုတော့အဲ့ဒါတွေကအများကြီးသိတာပါဆိုတော့ခုနစစ်ကောင်စီဥပဒေပြောတာမမေ့ခင်ကျွန်တော်အခုနောက်ဆုံးဒီအခုတိုက်ပွဲတွေဖြစ်နေပါတော့ပြီးတော့ဒီမှာကျွန်တော်တွေ့တာဒီဒီ9ရက်နေ့ကနေပြီးတော့21ရက်နေ့ဒီပေါ့ဒီလပေါ့ဒီအာရှကွန်ကရစ်မြောက်ဒီအာရှလက်မယူကိုသွားလာခွင့်ပိတ်ထားတယ်ဆိုပြီးတော့ဒီစစ်ကြောင်းတွေတိုင်းရင်းတွေကနေပြီးတော့ဆက်ပွဲလက်မှတ်ထုတ်ပြီးထိုးတာကျွန်တော်တွေ့ရတယ်ဆိုတော့အခုဟိုအဲ့ line တခြားကကိုသွေးတခြားကပိတ်ထားတာပေါ့နောက်ဆုံးကဘယ်လိုရှိလဲကျွန်တော်တို့သိရသလောက်ကတိုက်ပွဲကတော့ဒီနေ့စဉ်ရဆက်တယ်လို့ဖြစ်နေတဲ့ဟာကြတော့လောလောဆယ်ကတော့ဘာမှသွားလာမရှိဘူးလို့ပဲနားလည်ရတယ်ဗျာဟုတ်ကဲ့ခုနကဘယ်လိုပြောသွားတာမှလည်းပါတယ်ကျွန်တော်တို့မတ်လ29ပြီးမှတိုက်ပွဲတွေကပိုပြင်းထန်လာတာပေါ့နော်တော်အဓိကတော့စစ်ကောင်စီဥက္ကဋ္ဌပြောသွားတယ်ဗျာဒီ PDF တွေ NUG တွေကူညီနေတဲ့ EAO တွေပေါ့ဟိုပြပြတတ်တာဘယ်လိုရေးယူမယ်ပေါ့အဲ့ဘယ်လိုများတွေ့ပြချက်ပေးခြင်းလဲအဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်တော့ तू ကတော့ဒီလိုမိုလာကဲလာပြောနေတာလည်းတခါမဟုတ်ဘူးလေခဏခဏပြောတယ်ပြောတယ် तू ကပြောတဲ့ခါတိုင်းမှာဟိုပြောပြီးတာနဲ့သူ့လူရောလဲလဲကွဲကွဲဖြစ်သွားတာပဲညာတယ်ဆိုတော့ဒါကတော့ကျွန်တော်တို့ကခဏခဏပြောစရာမလိုတော့ဘူးဒါပေမဲ့တစ်ခုပဲသိဟိုသိတာကျွန်တော်တို့ဟိုသတိပြုမိတာကတော့ तू အဲ့လိုပြောပြီးတဲ့မကြခင်မှာပဲသူ့ဥစားပေါ့နော်အထူးသဖြင့်တတ်မှုကြီးတို့မှာကစားထမှုတွေအချိန်ပြောင်းအများကြီးရွှေ့ပလိုက်လုတ်လိုက်ဟိုကျွန်တော်တို့ဒီသားအရှိတောင်တိုင်းဒေသတို့ကနေတော့အဲ့ဒီပဲသူတို့ပြင်းတော့ဒါဟာတွေကလုံးဝကိုအချိန်ပြောင်းလုပ်လိုက်ရယ်ဆိုလိုတာက तू လောက်ခဲ့တာလဲတစ်ချိန်မကတော့ဘူးတစ်ချိန်တော့မကတော့ဆိုတော့အဲ့လိုအနေထားဘာကိုပေါ်ပြတယ်လဲဆိုတော့လုံးလိုက်တဲ့စစ်စင်ရင်တိုင်းစစ်စင်ရင်တိုင်းမအောင်မြင်ဖြစ်ပဲနဲ့ဒီလိုပဲအလဲလဲအကွက်ဖြစ်သွားရဲဆိုတာနောက်သူ့လူတွေပဲဒီလိုပဲထိုးကြွေးတယောက်ပြီးတယောက်ပေါ့ဖြုတ်ပြီးတော့ထုတ်လိုက်အဲ့လိုပဲလုပ်နေတာလုံးလဲကြပြားအဲ့လိုပဲဖြစ်နေတယ်ဆိုတော့ကျွန်တော်တွေ့နေရတယ်အဲကြောင့် तू ကဘယ်လောက်ပဲဟိုကြီးကြီးပြောနေတယ်ဆိုမဲ့တကယ်တမ်းကျတော့စစ်မြေပြင်မှာ तू တတ်မှုတွေကဟိုဒီလိုပဲဟိုထိုးကြွေးခံတာတယောက်ပြီးတယောက်ဖြုတ်လိုက်ထုတ်လိုက်အဲ့လိုပဲလဲနေတာသူမြေပြင်တတာသိတဲ့အတိုင်းပေါ့လေအခုကတော့ဟိုအများလဲသိနေတဲ့အတိုင်းပဲဟိုစိတ်ဓာတ်ရေးရပါမှာတလောက်လည်းမရှိတော့ဘူးဆိုတော့လူကလည်းနဲဆိုတော့ဟိုဆွဲဒီဆွဲဤဆွဲနေရတဲ့အနေထားရောက်နေပြီစဟုတ်ဆိုတော့အခုလေချောင်းကပုံသုံးလာလားအရင်လက်ဆက်လေချောင်းကတော့ပြောစရာတော့မလိုဘူးဟိုလူတို့ကိုပြစ်မှတ်ထားတဲ့နေရာမှာတော့ဒါကတော့ရှင်းပြောရတော့ဆေးရဆူမှုကျူးလွန်ပြီးကျူးလွန်ကျူးလွန်ပြီးတော့သူ့မှာရွေးစရာမရှိတော့နောက်ဆုံးကျတော့ဒီဥစားပေါ့နော်ဆေးရဆူနုံနဲ့မှလည်းရုံမထွက်နိုင်ပဲမထူးဆခင်းနေတဲ့အနေထားပဲရှိနေပါတယ်လို့ပြောရပါဘူးဟုတ်ဆိုစစ်ကောင်စီကခုနဘယ်လိုပြောတယ်ထင်ပါလဲပါတော့ပေါ့နော်ဒီလိုပြောနေကြပါတယ်အထူးဆန်းတော့ပေါ့အခုတမန်တော်နေမှာပြောတယ်ဆိုတော့ရွေးကောက်ပွဲကလည်းသူပြင်နေမိပဲနေလို့မဲ့မှန်ဒီနေ့ထဲမှာတော့မဖြစ်တော့ဘူးထင်တယ်ဘယ်လိုမျိုးမှန်းလဲဗျစစ်ကောင်စီကအရင်လမ်းကြောင်းကြီးပဲသွားမဲ့ထင်တယ်ဒီရွေးကောက်ပွဲလုပ်ဖို့အခြေဆွဲမဲ့ညီလာခံလိုမျိုးပြည်ရထားတဲ့တချို့အဖွဲ့တွေကတော့တက်မှာပေါ့လေဘယ်လိုထင်လဲဗျအဓိကတော့နိုင်ငံရေးမှာသူကတော့လောဘသိသွားပြီဘာဖြစ်လဲဆိုတော့ဒီဆက်အနာသိမ်းပြီးတဲ့ကတရားမဝင်ဖြစ်သွားပြီးတဲ့နောက်မှာသူ့မှာနေတရားဝင်ရရဖို့အတွက်လမ်းကြောင်းတွေအကုန်လုံးပိတ်ကုန်မှာကုလသကောင်သမဂ္ဂမှာလည်းသူဟိုနေရထားစရာမရှိ။နောက်တော့ပဲနေရာမှာမလဲလူတော်တိုးမခံအောင်ဆိုအနေထားရောက်လာတဲ့အခါမှာ legitimacy ကလုံးဝပျောက်သွားပြီးတော့အဲ့ဒီအပိုင်းမှာကျွန်တော်တို့ဘက်ကလည်းပို့ပြီးတော့ PR ဟိုပြင်းတဲ့ပြင်းအောင်သူကတော့ဟိုကြိုးစားကြပဲအဲ့လိုဟာရင်ဆိုင်နေအကုန်လုံးကအပေါက်တွေပိတ်နေတဲ့အနေထားမျိုးလို့ပြောရမှာပဲ။အဲ့ဒါမို့သူကထွက်ရအနေနဲ့သူက roommate 5ခုအထဲမှာပါတဲ့ဟာပေါ့။ဆိုတော့ညဉ့်ဆိုင်ဆွေးနွေးပွဲတွေဟန်ပြအနေနဲ့ဆက်လက်ပြီးတော့ဥသာပေါ်ပြမယ်။ဟောလုံနေတယ်လုံလို့ရတယ်ဆိုတော့အဲ့ဒါကိုမရမကတော့ဒါပေမဲ့တကယ်လက်တွေ့ပါမှအကောင့်တွေပေါ်လာဘူး။ဆွေးနွေးပွဲစီကဘလို့မှဖြစ်နိုင်ဘူးလေ။ကျွန်တော်တို့ဘလို့မှအတိမှပြုဆရာနာသိင်းဆိုတာဒါတရားဝင်လုံလို့မရတယ်။သူဆွေးနွေးပွဲတွေခေါ်ရမယ်သူခေါ်ပိုင်ခွင့်မှာသူမှလည်းဘာမှမရှိပါဘူး။ဒုတိယအချက်ကရွေးကောက်ပွဲပေါ့နော်။အဲ့ဒါလည်းသူမျိုးမျိုးခြီလာတယ်ခြီလာပြီးတဲ့နောက်မှာတော့ဟိုတခုပြီးတခုသူ့အခက်အခဲတွေအများကြီးပေါ်လာတဲ့အခါကျတော့အဲ့မှာတွေ့ရမှာပဲလေသူဟိုနေဟိုနှစ်မှာအဲ့ရက်မှာမှန်းလိုက်အလုံးမဖြစ်လိုက်စိတ်အဟိုးသာဝါစိဟိုစစ်မာရှယ်လော့ထုတ်လိုက်စိတ်အချိုးလေးလုံးလိုက်နေမှာချာလပတ်လဲပြီးတော့ဘယ်နှစ်ဘယ်ရက်နော်ဟိုသူများမေးလိုက်ရင်တော့အဲ့ဒီနှစ်မှာလုံးမလို့ပြန်နောက်တစ်ခါကြာသူများမေးတော့အမဟုတ်တော့ပြန်သူအဲ့ဒါမလုပ်တော့ပြန်မစားမဆိုလိုတာကသူလုံးသမားအကုန်လုံးအပေါက်တွေအဆုတ်ခံရတဲ့အခါမှာကျတော့သူကပေါ်ပေါ်နေမပြောရဲတော့မပြောရဲတော့ဒါပေမဲ့သူကသူ့ရှိတဲ့သူ့စိတ်ထဲမှာရှိတဲ့ဟိုဒီကျန်ရန်ဆွေးနွေးမှာဟန်ပြလုပ်မယ်နောက်ပြီးတော့ရွေးကောက်ပွဲကိုလုပ်မယ်ဆိုတာသူခေါင်းထဲမှာတော့မရမကသူလုပ်တော့မှာဆိုတာတော့ကျွန်တော်တို့တွေ့တယ်ဒါပေမဲ့အခုတည်းကအရေးအယံကသူဘလို့မှဟောတေချာပြောလို့မရဘူးဆိုတာရှင်းနေတယ်ကွာ